Hello အားလုံးပဲမင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါလေးပင်စီတီတင်မှာပြိုင်လေးကြိုဆိုပါရစေလေးပင်စီတီကတော့မရသေးဘူးပေါ့နော်စလေးစီတီနဲ့စီချက်သူရေးပဲရပါသေးရဲ့ရှင်စလေးစီတီစလေးစီတီကတော့နေတိုင်းခူးပါရယ်နော်စလေးစီတီကတော့ order တင်ထားတဲ့လူတိုင်းကိုနေတိုင်းခူးပါရယ်နေတိုင်းပို့ပေးပါတယ်စီတီတွေကပေါ်ဦးပေါ်ကစားလေးဆိုအနုလေးတွေပါတဲ့အတွက်မင်းမကလက်ရွေးတီးတန်းထုတ်ပြီးတော့ရောင်းမပို့ပေးပါရယ်နော်လက်ရွေးတီးတန်းပို့ပေးပါတယ်စီချက်သူရေးလည်းရပါတယ်စီချက်သူရေးကတော့ expo တန်းဝင်တဲ့အတွက်စီတီလက်ကားစေးကိုဟိုပါဘောနော်ဈေးမြောက်ပါတယ်ဈေးမြောက်သေးပါတယ်ရှင်ဈေးမြောက်သေးပါတယ်သူကအရသာမှာတော့သူကတော့ quality မြင်ပိုင်းဆိုကြအရသာပိုကောင်းပါတယ်ကျွတ်ချိုနေတော့ပါပဲเนาะကျွတ်ချိုနေတော့ပါပဲဈေးချက်သူရေးကတော့ expo ဒီဖြစ်တဲ့အတွက်အရသာ quality မှာလည်းပို့ပြီးတော့စားလို့ပိုကောင်းပါတယ်အရသာလည်းပို့ပြီးတော့ကောင်းတယ်လို့အတိအလည်းအထားကန်တဲ့အတွက် expo ဒီတည်းဈေးတန်းပိုမြောက်ပါရဲ့ရှင်ဟိုလေးပင်စီတီကတော့မရသေးဘူးပေါ့နော်လေးပင်စီတီကတော့အခုချိန်ဒီမရသေးဘူးပေါ့နော်လေးပင်စီတီကနောက်ကျမှာပါဒီနေ့ကမကြီးတလဲစီးတလဲမလို့အမားတို့ပြန်ရောင်းတဲ့လူတွေစောစောစီတီချာပြစောစောစီလဲတုံးမှာပါစောစောစီလဲဟောပြစီတီကဒီနှစ်ကရှားပါတဲ့နှစ်ပေါ့နော်ဈေးကတော့မြောက်သေးပါတယ်ရှင်ဈေးတန်းမြောက်သေးပါတယ်အရင်လည်းပေါ်မလာပါဘူးမင်းကြာရင်ကြာဈေးအတိုင်းပဲရောင်းပေးမှာပါရောင်းပေးမှာပါတကယ်လို့လိုအပ်တယ်ဆိုရင်430ကိုတင်9ခု8ခုဖုန်းဆက်မှယူလို့ရပါတယ်မြန်မာနိုင်ငံအနှံပြားကိုပို့ဆောင်ပေးပါရရှင်ဂိတ်ချငွေချစနစ်နဲ့ပို့ဆောင်ပေးပါတယ်ရန်ကုန်အိမ်စားသမားတွေကိုတော့အိမ်ရောက်ငွေချေစနစ်တော့မရဘူးပေါ့နော်အိမ်ရောက်တော့ပို့ပေးပါရယ်ငွေတော့ကြိုလွှဲပေးရပါမယ်ရှင်ဘာလို့ဆိုမင်းကအိမ်ရောက်ငွေချေလုပ်ပေးတဲ့ဒလီမရှိပါဘူးရှင်အိမ်ရောက်ငွေချေလုပ်ပေးတဲ့ဒလီမရှိရဲ့အတွက်အိမ်ရောက်ငွေချေတော့မရဘူးအိမ်ရောက်တော့ပို့ဆောင်ပေးပါမယ်တကယ်လို့စားချင်တယ်ဆိုရင်မာယူချင်တယ်ဆိုရင်430ကိုတင်9ခု8ခုဖုန်းဆက်မာယူလို့ရပါရဲ့ရှင်အားလုံးကိုကျေးဇူးထူးတင်